ကျင်းကျခံနေရတဲ့ပါကစ္စတန်ဝန်ကြီးချုပ်ဟောင်းနဝဲချာရီဟာနှလုံးရောဂါခံစားနေရတာကြောင့်ထောင်ထဲကနေအစ္စလာမဘက်ကဇီးရုံကိုပြောင်းချွေထားလိုက်တယ်လို့အာဏာပိုင်တွေကဆိုပါတယ်။ပန်ကျက်ပြည်နယ်ကပြည်ထောင်ဝန်ကြီးချော့ကက်ဂျာဘက်ကအသက်69နှစ်အရွယ်နဝဲချာရီဟာရာဝပင်ဒီအချင်းတောင်ထဲမှာနှလုံးရောဂါဆန်းသက်ဆစ်ဆင်းမှုခံယူခဲ့ပြီးဇီးရုံတင်မှုလိုအပ်တာကြောင့်အခုလိုဇီးရုံတင်ခဲ့တာပါလို့ဆိုပါတယ်။ပါကစ္စတန်ကျန်းမာရေးသိပ္ပံကပြောခွင့်ရှိသူကတော့ဝန်ကြီးချုပ်ဟောင်းဟာနှလုံးရောဂါဌာနမှာတက်ရောက်နေပြီးချင်းနေကတင်ကျင်လျက်ရှိတယ်လို့ဆိုပါတယ်။သူကတိဘက်ဘက်တနေ။သူကကျမရေတိတ်မကောင်းဘူး။အခုတော့ဆေးရုံတင်လိုက်ပြီးကြားတယ်။အ мян ဆုံးပြန်လဲကျမလာစေဖို့ဆူတောင်းနေပါတယ်။ပါကစ္စတန်ပြည်သူတွေနဲ့အတူတူနေပြန်ကောင်းလာစေဖို့ဆူတောင်းနေပါတယ်။ပါကစ္စတန်ကအဝမ်ကဒရမန်ဝင်းကြီးချောင်းဟောင်းတက်ရောက်နေတဲ့ဆေးရုံတဝိုက်လုံချုံရင်းတွေတင်းတင်းကြပ်ကြပ်ချထားပြီးထောက်ခံသူတွေကတော့ဆေးရုံပြေမှာဆောင်းဆိုင်နေကြတယ်လို့ကျမလာစေဖို့ကြွေးကြော်ခဲ့ပါတယ်။မစ္စတာချယ်ရီဟာတမိပြည်သူမာရနာဝက်နဲ့တူလန်ဒန်ကနေပါကစ္စတန်ကိုပြန်လာလက်ဆောက်မှုနဲ့ထောင်ဒဏ်ဆင်နေကြခံနေရတာဖြစ်ပါတယ်။နာဝက်ချယ်ရီရဲ့တမိကလည်းအလားတူအမှုနဲ့ထောင်ခုနှစ်နှစ်ကြာနေတာဖြစ်ပါတယ်။ဝန်ကြီးချုပ်ဟောင်းရဲ့မွတ်စလင်ဖွဲ့ချုပ်ပါတီဟာပြီးခဲ့တဲ့ပတ်ရွေးကောက်ပွဲမှာချုံးနေခဲ့ပါတယ်။